ไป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 ไ
Ya,
好了吧，我们去洗澡。好了吧，我们咱们比你了吧，哥哥那个。阿公啊，十八号的，阿公没弟弟吧？哥，你呢？喂，哎呦吧，哎呦，别打喂。喂，我敲上俺爸爸。喂。喂，我敲上俺爸爸。张龙，我敲上俺爸爸。马拉基姐的这个。好个吧，我谁都没喜欢的，我来我们这里表露面了吧，我呢，这里吧，我大伟这这里的嘛，来我们这里表露面了吧，我呢。好喂，你把个卡布鲁喂，八爷吧，我把个卡里里托尼嘛，我，好吧吧，好喂，就是这么的，我。在找我们地方呢，我来。哎，奶妈不，奶妈个。哎，呀，来喽，来喽，来喽，来。我也没拉的路啊，我啊。你们哪把弄的？OK， 表露了没啊？这个。你瞧不吧？对，半年了，瞧不吧？
phải không đủ không được bao nhiêu tôi lên chồng này là có rồi. Tì đó. Năm lúc chị quên nhảy nè, thấy mình áp nhà là được. Nó nét được về thay mà được để đó. Nhà mà bị áp nhà là được nhỉ? Chị quên ai rồi? Ok bà, cô bảy giờ mua nè bà cô. Bảy giờ, bảy giờ mấy? Bây giờ mấy cái là tông lên nhà chị bị cô. Ok. Bây giờ mỗi ngày được rồi đấy. Ok bà, bây giờ mỗi ngày bà, nên nhà tông nhà chị này mấy cái là. Ok. Lần này mà cô. Bài mô nha bà cô. Bài giờ mấy cái là cho cháu đi bà. Ê biết rồi. Bài đi biết rồi. Hả? Nghe muốn ngàn này biết rồi. Biết rồi là. Bà mà mà hốt đấy, đồ xa với đấy, cho là cho đồng chí đấy bà đấy. Đã khá mái rồi bà mà. Đúng thì quên nè. Đào bà, bố bí đoàn à, nếu nó tóng rồi thì rồi. Thôi để cháu bị, cháu bị quên một, cháu bị bà. Cháu bị bà bà. Bà đồ mà cháu này, cái lý lý bà đồ à, nùi, cái lý lý bà đồ à, nùi. Chịu mà mấy bà này, cô ông này. Siap jual lumia. Banyak leh tu, di bawah ya, tetang tetang, tetang tetang kan di bawah ni mahu. Jepun pun tak ada. Jepun ni kan ada. Hei, oh, cia iya lah gua. Tiro, tiro. Ah, ya, tuhnya saya bila, apa yang saya? Oh, okay bah, aku cik aku belum ada lagi, cik aku mah. Okay bah, aku, cik bah. Pernah macam ni lah. Ingat, ingat mah aku. Ingat mah, tiga ni lagi. Okay, dua mah aku, dua lah lah. Dua mah aku. Di bawah kelilit dosa mereka cipta deh. Bayi juga, cawan ini juga. Cipta cawan kain. Nada malu bayi dua ini biar ni dulu. Mana pandai kalau kelilit dosa mereka cipta soal ini ni kan. Mana pandai cipta kong kong cipta punya, cipta punya. Oh, guan xi dao ba bi, bo di ya ya dao ba bi. Mana macam tu, di guan macam boleh ni, ayi pih dao mana? Mana macam so dao ni lah, abe ya bu pih kau ba ni. Bajang ni so dao, mana macam boleh ni, tu boleh jono teh ha ni ya. Nama bi macam tu, boleh boleh ni, jono teh ha ni. Jono teh mana ni doa, uba bo.
ဒါမှပြည်သားတွေကိုစိန်ခေါ်ထားတဲ့ပွဲတွေကမနေ့ကမှဖြစ်သွားဖို့ရှိတယ်ဒါမှမဟုတ်ကြေးရတော့အများကြီးမဟုတ်ဘူးပေါ့ဒူးဟုတ်ရှိသွားပါပြီဝေးဝေးပါပါလေဒီလုံးတွေဘယ်လိုဝင်သွားရင်ကျွန်တော်တို့အမှတ်တုဖြစ်သွားမယ်ကံမလူတို့ဘက်ကတော့နိုင်သွားမယ်အနေထားရှိတယ်ဒီလုံးသာဝင်ခဲ့ရင်တော်စင်ပုတ်လိုက်တဲ့လုံးကသေးကြတဲ့လုံးကြီးပေါ့ဒီလုံးကတခါမှမဝေးဘူးတဲ့လုံးတွေကိုဝေးအောင်ပုတ်ပြလိုက်တယ်မင်းကပရိသတ်တွေစောင့်ကြည့်ကြပါမင်းကပွဲရတော့အများကြီးဖြစ်သွားမယ်ဒီနေ့ကဟိုပွဲတွေကတည့်ထားတယ်ကံမလူတို့ကမခတ်နိုင်ဘူးလေကပ်စီရပေးမှန်းလို့ဆိုတော့ပွဲတွေကမဖြစ်ဘူးသူဖြစ်သွားတယ်အခုမှဒါချွေးထွက်ကစားလိုက်တာအဲဒီသူတို့ချွေးထွက်ကလည်းထိုင်းဝင်နေဆိုရင်မနေဘူးပေါ့ထိုင်းဝင်နေဆိုရင်နည်းနည်းပဲမြန်မာဝင်နေဆိုရင်တော့အများကြီးဖြစ်သွားတယ်ဟေးကံမလူဘရိုကတော်တော်ကောင်းသွားပါလေပွင့်ကျူးရှိတော့ပါပြီလက်ခုပ်တီးကြပါဦးဟေးဒူးပွင့်မနေ့9နိုင်လောက်တည်းကကွင်းမှာစီကြမှာဗျမနေ့ကဟိုအတူစာပွဲလေးတွေလည်းရှိမယ်ပြီးတော့ပွဲကြီးတွေလည်းရှိမှာဆိုတော့ဒီညကျွန်တော်ပွဲတွေတေချာတူဟာလုပ်ပြီးတော့တင်မှာမနေ့ကပွဲကဆက်လို့မရလို့ရန်ကုန်မြို့တော်ကြီးမှာပါကျွန်တော်တို့ခတ်တဲ့ပွဲတွေကတော့ဘက်တွေတိတ်မရှိပါဘူးပါတော့ပါလေဟေးပြေးလာပြေးလာမဟုတ်လေမင်းတို့ဘရောမှမရှိတာဟိုဘက်ကဘရောတက်နေဘရောကသူတို့ဘရောကထမိန်နန်းတော်ကြော်တာမဟုတ်သူတို့နဲ့ရောက်တော့ဘရောကဟုတ်ပွိုင်းဟုတ်ပွိုင်းရှိသွားပါပြီဟုတ်ပွိုင်းတဲ့တော့အဲ့တော့ပြေးလာပါဟေးမင်းလားပြောရမှာဘူးထောင်းတာမဟုတ်လို့ဘိုင်းအောင်ရှိသွားပါပြီအမကမပေးတဲ့လောက်နေတာကွာတယ်ရောကံမလို့ပြစ်တယ်သားမဟုတ်လူတည်းမဝင်ကွာလို့မဟုတ်လူတည်းဝင်လဲသူပြစ်တတ်တယ်ကွာတော့မရဘူးဘိုးကလည်းတစ်ချောင်းချောင်းကြာလာပြီဗျာအမတ်တူဖြစ်သွားပြီကျွန်တော်တို့လည်းလာခဲ့ပါလားကိုရတာဂီတာမှာပါတောင်းတကုန်းတောင်းတကုန်းတောင်းတကုန်းတာဂီတာ65ရက်ကွတ်မှာလည်းဖန်လေပွဲတွေဖြစ်နေအောင်မှဒီပွဲမှာဟုတ်ကဲ့လောလောဆင်းသွားပါလားလောဆင်းသွားပြီဂျူးဆင်းသွားပါလားကျောင်းဆရာမပါဘူးကျောင်းဆရာတလားလောက်ချင်းဝင်းကိုလာဖို့အစီအစဉ်မရှိဘူးပြသူကအနိုင်ကိုပီတိတွေစားနေတာအိမ်မှာပဲသူမိမနဲ့သူနှဲ့နေတယ်မနော်နိုင်ရမယ်အိုးလက်ရှိတာပါဘူးเจ็บป่าวเนี่ยจะรอจี้ก่อนมาဒီနေ့ပွဲစဉ်တွေကိုသိကျင်နေဆိုရင်ကျွန်တော်မှညာဘက်ကြရင်ချက်ပေါက်မှလာမိပါဘယ်ပွဲကဘယ်လောက်ဆော့သွားလဲဆိုတော့ကျွန်တော်တို့ line မှာခြေစကားပြောလို့မရပါဘူး
哦，来洗澡而已。嗯，你胸皮的。欢迎来洗澡而已，都是嘛，就这里了。变他。妈，俺就躺那一下的，我躺路的。哎呀！你拿来来来来，拿来拿来，都没拿到了吗？都没拿到了，把那个送。哎，给他。弟弟，哎，阿达呗。哎，青龙啊，龙你吧，男人一路来表露面啊，这看你家头嘞，哎喽，十里麦快老亚比嘛，小云嘞，小云过来来来去的。哎，来这边玩，来这边玩。对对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 哎，这就两样，我们放的多。这就两样。啊，俺们那头格里里头到底弄的少爷了，喏。这就两样。好的好的，这就两块的。丢丢吧呗，真的。后面可包你吧呗。欢欢喜的吧呗。喜的吧呗。给不会嘞，比个吧比，拿吧比，明天晚不会我收到啦，别家吧，明天晚不会一起吧嘞，明天晚不会一起吧嘞，别会嘞，那个啥喽，没呀，要得完了。